အားလုံးပဲမင်္ဂလာပါ Profession ဆိုရင်သင်တန်းကျောင်းရဲ့မျှဝေခြင်းစီစဉ်ကနေပြန်လဲကြိုဆိုလိုက်ပါတယ်စီစဉ်လေးမစခင်မှာလဲဗီဒီယိုတွေတင်တိုင်းမှာအများရန်စောင့်မျှော်အားပေးတဲ့ကျွန်တော်ရဲ့ member များကိုလည်းအထူးပဲကျေးဇူးတင်ရှိပါကြောင်းပြောချပါရစေနောက်ထပ်တင်မဲ့ဗီဒီယိုတွေကိုလည်းစောင့်မျှော်ကြည့်ရှုပေးဖို့အထူးပဲမေတ္တာရက်ခံတိုက်တွန်းချင်ပါတယ်မေကွန်းလွှာဖြည့်ဆို့ကြမဲ့ member များအတွက်လည်းမေကွန်းလွှာတွေဖြည့်ဆို့ဖို့အတွက်မေကွန်းများကိုဗီဒီယိုပြုလုပ်နေပါတယ်မကြာမီတင်ဆက်ပေးမှာဖြစ်လို့ဆက်လက်ဆောင်မြော်ကြည့်ရှုပေးဖို့မေတ္တာရက်ခံချင်ပါတယ်မေကွန်းလွှာကိုဖြည့်ဆို့ကြတဲ့သူတိုင်းကိုလည်းမေတ္တာလက်ဆောင်များပေးအပ်မှာဖြစ်ပြီးတော့မေကွန်းလွှာရဲ့အဖြေကို90%မှန်ကန်အောင်ဖြည့်နိုင်တဲ့သူများကိုလည်းအထူးစီစဉ်အနေနဲ့မေတ္တာလက်ဆောင်ပေးအပ်မယ့်အစီအစဉ်တွေရှိပါတယ်အဲ့ဒီအစီအစဉ်ကိုတော့ဒီဗီဒီယိုရဲ့နောက်ပိုင်းမှာပြောကြားပေးထားပါတယ်ပြီးဆုံးအောင်ကြည့်ဖို့မေတ္တာရက်ခံချင်ပါတယ်ကာလာသီအိုရီရဲ့အခြေခံဖြစ်တဲ့ရောင်6ရောင်အကြောင်းကိုဒီဗီဒီယိုကနောက်ဆုံးဗီဒီယိုဖြစ်ပါတယ်။ရောင်6ရောင်ကိုသင်ကြားပြီးပြီဆိုရင်နောက်တင်မဲ့ဗီဒီယိုကရောင်ထဲမှာအဆိုးများဆုံးဖြစ်တဲ့အညိုရောင်အကြောင်းနဲ့ခဲရောင်အကြောင်းကိုသင်ကြားပြသပေးမှာဖြစ်ပါတယ်။နောက်ထပ်တင်မဲ့ဗီဒီယိုကိုလည်းစောင့်မျှော်ကြည့်ရှုပေးပါလို့တိုက်တွန်းချင်ပါတယ်။ကာလာသီအိုရီရဲ့အခန်းတွေအကုန်ပြီးမှာပဲခရီးစီကာလာအယောင်60ဆိုတဲ့နီလန်းကိုတဆင်ချင်းတင်ကြားပေးမှာဖြစ်ပြီးတော့ရှစ်ပွေတွေများကိုကြည်ထားတဲ့သူများအတွက်ကတော့အဲ့ဒီအချက်ကိုပိုနားလည်မှာဖြစ်ပါတယ်အဲ့အတွက်ကိုရှေ့တင်ထားတဲ့ဗီဒီယိုတွေကိုတေချာကြည့်ဖို့လည်းထပ်မံတောင်းဆိုချင်ပါတယ်ဗီဒီယိုတွေကိုတဆင်ချင်းကြည့်ရှုသွားမယ်ဆိုရင်နောက်တင်မဲ့ဗီဒီယိုတွေကိုတေချာနားလည်သဘောပေါက်မှာဖြစ်ပါတယ်โอเคဒီနေ့တင်ကြားမဲ့သင်ခန်းစာကတော့လိမ္မော်ရောင်ရဲ့အကြောင်းကိုတင်ကြားပြသမှာဖြစ်ပါတယ်ကာလာသီအိုရီမှာလိမ္မော်ရောင်က2နေရာမှာရှိပါတယ်တစ်ခုကတော့စံသားအောက်ခံရောင်လိမ္မော်ရောင်ဖြစ်ပြီးတော့နောက်တစ်ခုကတော့လူတွေပြုလုပ်ဖန်တီးထားတဲ့လိမ္မော်ရောင်ဖြစ်ပါတယ်လူတွေပြုလုပ်ထားတဲ့လိမ္မော်ရောင်ကတော့အနီနဲ့ဝါကိုရောရတာဖြစ်ပါတယ်ဒါပေမဲ့တချို့ကာလာတွေမှာအပြည့်အကျဲกว่าဝါရင်ဇာပြောင်းတတ်တဲ့သဘောတရားလည်းရှိတယ်အဲ့နေရာလည်းနည်းနည်းအရေးကြီးပါတယ်ကာလာသင်ခန်းစာကိုသင်ကြားတဲ့အခါမှာဘာနဲ့ရောဘလောက်ရောဆိုတာပဲပါပါတယ်ဒါပေမဲ့brand မတူဒစိမ့်မတူဆိုရင်ကာလာတွေရဲ့ပြစ်ချင်းကျဲချင်းရတယ်ပါဝင်မှုကမတူပါဘူးတချို့ကာလာတွေကတော်ပြစ်တဲ့ပါပါတယ်ဒီမှာကျတော့ brand ရဲ့နာမည်ကိုပြလို့မဖြစ်တဲ့ခါကျတော့သိချင် Viber မှာလာမေးလို့ရပါတယ်ဘယ်ကာလာတွေကပြစ်ပြီးတော့ဘယ်ကာလာတွေကကျဲနေတယ်အဲ့ဒီနှစ်ခုရောရင်တော့အစားတွေအချိုးအစားတွေကဘယ်လိုပြောင်းသွားလဲဆိုတာကိုလည်းထပ်သင်ရမှာဖြစ်ပါတယ်ကာလာတိုင်းကသူထုတ်တဲ့ကုမ္ပဏီကကာလာတွေပဲအပြည့်ကျဲတူတာဖြစ်ပြီးတော့ brand မတူကုမ္ပဏီမတူဆိုရင်တော့ပါဝင်တဲ့ကာလာရဲ့တိတ်သေးစားပေါ့ကာလာရဲ့ပြစ်ချင်းပေါ့ပြစ်ကျဲမတူပါဘူးတချို့ကာလာညှက်ထည့်လိုက်ရင်ခရင်တတာလေးကြပြီးတော့တချို့ကာလာတွေညှက်တာတော့တော်တော်ညှက်မှထွက်လာတဲ့ကာလာတွေရှိတယ်အဲ့ဒါကတိတ်သေးစားအရန်များပြီးပြစ်နေတယ်အဲ့ပြစ်နေတဲ့အရာတစ်ခုနဲ့ကျဲနေတဲ့အရာတစ်ခုဇာတူလို့ပြောခဲ့ရင်တော့မှဇာတူရောလို့မရပါဘူးပြစ်နေတဲ့ဟာကိုရှော့ရောရမှာဖြစ်ပါတယ်အဲ့နေရာလေးကနည်းနည်းလေးအလှည့်ပြောင်းဖြစ်သွားပါတယ်အဲ့ဒီအချက်ကိုလည်းသိဖို့လိုပါတယ်အဲ့တော့ကာလာသီအိုရီမှာခြေခံကြပြောမယ်ဆိုရင်တော့အနီရောင်တစ်စားနဲ့အဝါရောင်တစ်စားကိုရောရင်လိမ္မော်ရောင်ရပါတယ်ဒါပေမဲ့လက်ရှိမြန်မာနိုင်ငံမှာသုံးပြုနေတဲ့ထွက်နေတဲ့ဆေးများပေါ်မူတည်ပြီးတော့အနီရောင်တစ်စားနဲ့အဝါရောင်တစ်စားခွဲကိုထဲမှာလိမ္မော်ရောင်ရတာကိုတွေ့ရပါတယ်အဲ့လိုပဲတချို့ကာလာတွေမှာ brand မတူဆိုရင်အနီရောင်တစ်စားအဝါရောင်နှစ်စားထဲမှာလိမ္မော်ရောင်ရတာကိုတွေ့ရတယ်ဆရာလိုမဆက်ချင်ဘူးရောင်တွေကိုကာလာချက်ထဲပါတဲ့ရောင်တွေစိုးကျင်တယ်ဆိုရင်တော့ကာလာသေးဘူးတွေကိုသူ့မူရင်းဆေးတွေကိုစိုးလို့ရပါတယ်အဲ့ဒါကတော့လိမ္မော်ရောင်စိုးမယ်ဆို 0.43 ကိုစိုးရမှာဖြစ်ပါတယ်တကယ်လို့ 0.43 ကိုစိုးလို့လိမ္မော်ရောင်ရတယ်ဆိုရင်တော့အနေနဲ့အဝါနဲ့ကရောစရာမလိုဘူးပေါ့ဒါပေမဲ့ 0.43 မှာလည်းအားနည်းချက်ရှိတယ်အဲ့ရတော့ရောင်ဆွဲထင်ဖို့နည်းနည်းခက်တဲ့သဘောရှိတယ်တချို့သူတွေကတော့ပြောမှာပေါ့ဆရာကျွန်တော်တို့ဆိုရတယ်ကျွန်တော်တို့ဆိုရင်ရတယ်လို့ပြောမယ်ဒါပေမဲ့ရတယ်ဆိုတာကတပူးတလေရတာမျိုးကိုပြောတာမဟုတ်ဘဲနဲ့မိမိသုံးပြုတ်လိုက်တဲ့လိမ္မော်ရောင်တိုင်းရောင်ရဖို့အတွက်ပြောတာဖြစ်ပါတယ်လိမ္မော်ရောင်အကုန်လုံးကိုရောင်ရဖို့အတွက်နီလန်းအောင်ပြနေတာဖြစ်ပါတယ်တပူးတလေရပြီအဲ့တပူးတလေအမြဲတမ်းသုံးနေတော့အဆင်ပြေတာပေါ့ဒါပေမဲ့ဧည့်သည်ဆိုတာကပြောင်းလဲအသုံးပြုခြင်းတဲ့နံပါတ်တွေရှိရလေဥပမာစင်မြန်းဆောင်43ဆိုတဲ့လိမ္မော်ရောင်ကစိတ်ဆွန့်ရဖို့လွယ်ပါတယ်ဒါပေမဲ့5မြန်ဆောင်43လိုမျိုး7မြန်ဆောင်43လိုမျိုးလိမ္မော်ရောင်ကဆေးဆွရင်မရတော့8မြန်ဆောင်43လိုမျိုးလိမ္မော်ရောင်ကဆေးဆွရင်အရောင်ရဖို့ခဲရင်တယ်ကာလာသီအိုရီချင်းကတဲ့ခါမှာအရောင်ရဖို့တေချာအောင်လဲချင်းကပ်ပါတယ်အရောင်တရောင်တလေရရုံနဲ့အရောင်ရတယ်လို့မသတ်မှတ်ပါအောင်အဲ့သဘောမျိုးပါပဲ Kalau kalau di udah ternyata kama jauh nego sana akan yang aku lama belum yang lama le. Papi sih di network mana sudah cakap tenjar apa pare yang seni tak udah tenjar ama hopau. Razilu mana putri ya limo yang pibiro, semena putri kacau senlene limo yang pibare. Eli semena putri kasana meboma tayai suye yang yabu tijabare. Ini amalat championship ada deh. Semena putri itu sana mewakili Naibasan Chow ini sebagai Echema sana mana Naibasan Chow itu tidak kama sana akan yang limo yang terlalu ada limo yang mama sulai deh semena putri kah yang tua tenjempie akan yang ada limo yang sulai deh yang ada limo yang pienir itu limo yang ya buti cari rupiah pare. Sana lepas seni ama limo yang akan yang sebagai itu sana rema pare limo yang ne Duri pilo pandida le limo yang nak kuda piro limo yang ya jempi duri aming ma biar biare. Ada aku sesuatu yang limo yang ya le suruh matuah terbare. Aman dek, sana aku yang limo yang masih ni ada masih sesuatu yang limo yang ya bu nenek kaya mare. Yang le tahun pula ma biare. Emian futri, naiman futri degu. Cutara sepemotan sulu meyar abawu. Yang le tahun pula meyar abawa. Limo yang lepas fine sahdi number mia, seni sahdi number mah sebenarnya sahdi number mia suya ni yang mia risida. Tuh, tuh mia ni, perma mimi surai dek yang cah sana akan yang mia rawu biojina pipare, sana akan yang ngah surai ni ama limo je yang lituan ni bare, limo ni yang lu biojaya ni neje ni bono, limo je yang lu biojaya bare, sana akan cah surai ni ama. Limo yang sekutu ya biasanya akan kena ni aman limo piau tu ya ber. Ada limo yang suai cau sana akan cau piang lebih suai limo yang sesi ya boleh ber. Ada kusimena putri buat daya suai yang ya boleh lebih orang pipiro. Famina putri ni sebabnya putri ke sulai ni ni yang ni lujine pungsamu macam tamu tu ya. Alu petanaga. Akan yang piang le dua lule pete, piro limo yang ye kankan mu ane de cile pete. Baca le so limo yang a ni ne wane shora de pungsan beauty saudara pete. Ada wayang ye yang meyajen lakanaga limo yang apa ni piro wayang ye yang piojin yang suajin sudah kisaga limo yang masa pani dong pibare. Ni ne wayang ada pito ni ye tipe pun sujaga wayang ye tipe pun sujaga o. Limo yang apa ni jempi pada, ni yang lu emadan kain ni yang no, wayang ni tu dekat yang piau dua biro, yang makan ni pungsan miu piau dua ramu piau cenawa, atau cenawa ada jodoh senji pilu miau miau makan lu piau lu miau, perlu yang sum le sulit cakusha rapi pada, atau bahan ni jejak yang miau ada, atau perlu piau sum le sulit kisah atau piau. Pih kalau sebut dia macam tu saja yang ni boleh matai para usul cinta, kau balik pih masa pih masura kapu bila jauhnya ada loirau tu ya le. Ada ayam ni ada lima yang sese putri dia yang melayu suai jenama pih mah zero mian three three sudah wayang ni zero mian four five sudah ni yang sepi sudah mana, alu sepi sudah kama wayang utas aku terbila ni yang utas aku melu matai ya bare. Lepas ni amar ni amar Kalabau mudi bila niang desa wayang desa lepih nain dulu niang desa wan desa lepih tuan nain ni. Adalah limo yang tu saja. Limo yang ada kad lima yang tiuri ma yang seni tiga ya bukan ni. Tahu nama saya limo ni ni wakai saya ni kad. Sekarang balunya na luar yang miabu miade. Limo yang saya yang miabu miade. Tapi contohnya limo yang kalau nombor diuji dekat ma, yang putri saya nombor dalam terasa dekat cethema mabau buat apa? Limo yang saya finance ada limo yang senes ada limo seven es ada limo yang ni betul ya miabi no. Cubirek pun limo susu crazy kalau pun sambil susu limo mabau. Ada limo yang tahu liri susu ni, limo yang piu-piu liri susu ni sudah cedeu dijeh. Kalau jadi mabal lagi ni, tuai ada limo yang ni tilu yaram hot oven limo yang belum sekali sudah niu ti maafkan pare. Alu niu syah maafkan pare. Orang ini ada ni ni wana yore ni apa kau ini orang zero mian futri ni sate ni ada makan orang tu yar. Umpama, mian futri ulu je, mian zero ni zero mian futri ulu yalah. アメカラティウリマメヨロヤバレピマテケラ80ね0ミノ43ヨエサンナボマヤンマテンナミヤレアワヤンエタボテヤジャエラヤンテヤンロチェネソンエエミノ0ゴ0ミノ33ソレアワヤンエ0ミノ45ソレエミヤンエジョラポカオマレディタボミュバエラワヤンで、とぼてやじゃ、わやん、PR じゃ、レモンやんは、やんやぼけえね、やんまかいむすれ、チェコレティタイン、レモンやんをちょびれぼま、そうめそうえ、ダイヤそうじんた、にね、わねう、さすら、ぽかね、それ、チェレ、またてね、ぴえ、え、めのじろすれ、れんれぺね、れとえそうえ、レモンやんをねん、なおしゃないまれ、からちゃてま。え、みんな、0それ、やんを、てちゃぴゃんちん、ね、にててぽんさんしばれ、え、ぽんさん、みょしで、やんぼま、わね、にとえ、さたれ、れもやんが、やんぴゃぼまればう、あたこ、れもやん、あねはそうえめやう。あごなばま、れもやん、たたりやけさらばれ、れもやん、たたりそうちね、そうえ、にね、わをさすらぽかみろ。便とやめライティングがれとべじどをぴょんれとんぴゅてまれ。えねま、マシンね、ととみみや、あねまとやれ。えみの0をぴょんめ、便とべじどをてびとんがいなぴばれ。えみの0をぴょんめ、そんしゃ、とべじどをばらてやまれ。あらてよりをてちゃちばし、ぷりゅれてちゃちばろぴょらて、ちゃちゃぴょらぴばれ。カラスレカマ、エミノネサレナベティア、エジロブラパレ、ナカカラブラパレスウェチューサータクー、シマテンジャビララシバレ。エネサレナベティコノバヤメフィフィフィ、エジロガ、シセグランバビロ、ナカナメカ、ナセグランパレ、トボティアティシバレ、トボガロ。エミノンポトリズレ、シセンレネ、レモヤンヤボトエシア、エジロワレシセパブルドル、ナカ、レモヤンアレ。なせグランパブルバレ。あら、エミノ0ブルベピョピョノガヤンガロ、なせグランパニマピバレ、アニネワンダクトエラヤンガ、なせグランパニマピピロ。シガトベ0サトメスメピメニシセゴベテアピバレ。トベ0はエ0ニャマサトダイ、シスレニアゴピョン、シセテアマピピロ。コネスレニアゴピョン、コネセテアマピバレ。チャウスレニアゴピョン。60テーマピパレエヤリマタボルバーバーヤーメネネシェアライテナメエクランタイメライテナメゴブルウェピョピョトベ0ネブルウェピョンピョンライテナメエクランタイメトベ0テビアメロマタラミュピパレエルポンザミュネシサカラピパレカイジョロエ0ピョテスエ0ネマトベ0テメブラウテヤマレスレメゴンポーラレあらがシブリューリマシンビアラバレエ0スエコバインタンボクランガシセクランピバレラブロニネムスエ0エジャンノシェムジャーエ0エジェンエジャンノシェムジャーナガヤンネメヤマスウルダエ0ピョカラピバレダベメナガヤンゴナセクランテポテルメヤバウナガヤンガナセクラメテレソイノシアトベ0チェンライデピシアレシセクランペピトアラミュバドアラカラティウリマンナガパワレジャンワレティカピバレシェアライテンブラウクラメブルテテナガヤンワライテンネトヤタシブルバレガネサレヤンネコノエナガシクランガセクランパウババレチャンネサレヤンネコノエナガヤンガリセクランパウババレコネネサレヤンコノエナガシクランガ30グランパブルバレアトシアライテンをブルピュトニャレナガヤンガロトゥエクランティチャパウバレナガラントクワ30パネシアテアメトベ0コネセピバレエイトボレントアバレアマレチュピレサナピテレベエディデベナイネマンシスメソエレモヤンポチェネソエナセグランシセグラントベ0シセグランレモヤンナセグランペントベ090グラム、レモンや10グラム、テヤラピバレ。あろうテレネ、エリエタサイネネメベポラマピバレ。トベ090テビロ、レモンや10テラレシエヤンガラ、レモンやピョピョピバレ。シャレモヤンポアロチマロテライテ、90テライテ、トベ090レモン10ダメ、レモンやピョピョリピンネズム。エリコーソレナメナメマガノ、ピョピョソレナメベトバレ、レモンやテラロ、レモンやピョピョベトマピバレ。シャタミチュピマ、レモンやタタリソジネソナ、レモンやタタソレナメディガ、アレンセンウシャマピバレ、レモンやタタリロジン、チャウソレナメネソワラピテ、ダメチュピダボマシ0テスマノマピテガジャ、チャコピョガバレ。6ရက်နေမှာトベ0အစားထိုးပြီးတော့60 gram ထည့်ရပြီးတော့နောက်ကလေမုံရောင်40ထည့်ဆိုရင်ချုပ်ပြီးသားပေါ်မှာလေမုံရောင်တောက်တောက်ချင်းရင်တွေထွက်လာမှာဖြစ်ပါတယ်လိုက်တင်နှောက်ရှက်မှုလည်းမရှိတော့ပါဘူးဒီသဘောမျိုးပါレモンやんがてめんやんにねまとばうとはありんレペリねてたမျိုးてတဲ့နေရာတွေရှိတယ်။Triple Zeroねပဲတွဲဆိုးမဖြစ်မနေတွဲဆိုးရမယ့်နေရာတွေလည်းရှိတယ်လို့ချုပ်ရည်တွေနဲ့တဲ့ပါတယ်။ပြီးရင်ဆန္ဒအောက်ကန်ရံလည်းတိတ်မရွေးတတ်ပါဘူး။レモンやんဆိုးမဲ့ဆိုအဓိကသိထားမယ့်တစ်ချက်ကတော့ तू ကနည်းနည်းအရောင်ရဖို့အပိုင်းမှာနည်းနည်းအားနည်းတယ်လို့မှတ်ထားရတယ်။ပြီးရင်လိမ္မော်ရောင်ကအနီအုပ်စုနဲ့တူတော်ညာကလည်းအနီရောင်လုံးမျိုးခိုင်ခန့်မှုမရှိပါဘူး။ကြာလာရင်တလားလောက်ဆိုရင်ရောင်ပျောက်သွားမှာဖြစ်ပါတယ်။အဲ့တော့ကာလာတွေမှာအနီရောင်တစ်မျိုးတည်းသာအကြာရှည်ခံပြီးတော့ကျန်တဲ့ရောင်တွေကတော့သူ့ရဲ့အချိန်တစ်ခုတိုင်းတာတစ်ခုမှာအရောင်ရော့သွားမှာကိုကြိုသိသင့်ပါတယ်။လေမောင်အောင်ဆိုရင်ဘလောက်လောက်ခံလဲတော့အဲ့ဒါမေးမှာပါအဲ့မေးတဲ့ခါမှာလေမောင်အောင်ဆိုရင်တော့တလားလောက်တော့ခံတယ်လို့ပဲဖြေလို့ရပါတယ်အဲ့ပုံစံမျိုးသိထားမှရမှာပါအဲ့တော့လေမောင်အောင်ဘာကြောင့်မခိုင်နိုင်လဲဆိုရင်လေမောင်အောင်ဆက်တဲ့ခါမှာပါဝင်တဲ့အဝါရဲ့ကံပီကယ်ဓာတ်ပြုမှုကြောင့်ဖြစ်တဲ့အဝါရဲ့ကိုယ်ပိုင်လှုပ်ဆောင်ချက်ကြောင့်ဖြစ်တဲ့အဝါကအရောင်မရတာလေအရောင်ဖြော့တာလေအရောင်မစွဲတာတွေကိုလုပ်ပါတယ်အဲ့လေမော်ရောင်ကိုစိုးမယ်ဆိုရင်လေမော်ရောင်နဲ့ကျန်တဲ့အရောင်တွေပေါင်းဆက်တဲ့နေရာကိုသိထားပါတယ်။အဲ့ကြမှာနှစ်ရောင်တိတ်ခုနပြောတာတရောင်ဇက်ကာလာတွေကိုစိုးတဲ့နီကိုပြောပြတာဖြစ်ပြီးတော့အခုပြောမယ့်အရာကနှစ်ရောင်ဇက်ကာလာတွေကိုစိုးမဲ့နီလန်းကိုပြောပြတာဖြစ်ပါတယ်။နှစ်ရောင်ဇက်စိုးမယ်ဆိုရင်ဆေးရနှစ်မျိုးထည့်ရမှာဖြစ်တော့လေမော်ရောင်အကြောင်းပဲသိလို့မရတော့ဘူးလေ။နောက်ကျန်တဲ့အရောင်9ရောင်အကြောင်းမှသိဖို့လိုတယ်။ကာလာတီယိုတွေမှာအရောင်စုစုပေါင်း6ရောင်ပဲရှိပါတယ်။အဲ့ဒီ6ရောင်နဲ့ကကျန်တဲ့9ရောင်နဲ့လေမော်ရောင်တွဲလိုက်ရင်ဘာဖြစ်သွားမလဲဆိုတာကိုကြိုသိတာဖို့လိုပါလေမော်ရောင်ကိုအပြာရောင်နဲ့ရောလိုက်တဲ့ခါမှာအညူရောင်မင်းရပါတယ်လေမော်ရောင်ပြန်ရတော့မှာမဟုတ်ပါဘူးပြီးရင်ကာလာတီယိုဒီမှာအောက်ခံရောင်လေမော်တွေကိုတတ်ဖို့အတွက်အဓိကသုံးတာကအပြာဖြစ်တယ်အဲ့ဒီအပြာရောင်ပဲဖြစ်နေပါတယ်တနာအောက်ခံရောင်နေမှာလေမော်ရောင်ပေါ်လာတဲ့ခါမှာစီးဆူးတိုင်းမှာလေမော်ရောင်တတ်ဖို့အတွက်ကျွန်တော်တို့အပြာရောင်ကိုမကြီးစီးတစ်စီးလောက်အမြဲထည့်ဆူရပါတယ်အဲ့ဒါမှာဆန္ဒအောက်ခံရောင်လေမော်ပြောက်ပြီးတော့ညိုစေတဲ့ပုံစံမျိုးထွက်တဲ့ပုံမှာဆူးလိုက်တဲ့အရောင်တွေကမိုးရင်းရောင်တိုင်းပြန်ပေါ်တာကိုတွေ့ရတယ်အဲ့လိုမျိုးအရောင်မတတ်ထားပဲနဲ့အောက်ခံရောင်ရှိတဲ့ပုံမှာအပြာရောင်မထည့်ပဲနဲ့ပုံမှန်စီးဖြော်ပြီးဆူးလိုက်ရင်လေမော်ရောင်နှောက်ယှက်မှုကြောင့်မိမိဆိုးလိုက်တဲ့ဆေးကလေမော်ရောင်နည်းနည်းလေးတန်းနေတတ်ပါတယ်လေမော်ရောင်ဘက်ကိုပြောင်းသွားတတ်ပါတယ်ဝါရောင်မျိုးဆိုးရင်တော့ညိုလိမ္မော်ဆိုတဲ့အရောင်ထွက်သွားတာမျိုးဖြစ်ပါတယ်အစိမ်းရောင်မျိုးဆိုးရင်တော့သူကနည်းနည်းညိုစီမှောင်စီတဲ့ဘက်ကိုထွက်သွားပြီးအစိမ်းရောင်ကိုတွေ့ရမှာမဟုတ်ပါဘူးလေမော်ရောင်နဲ့အစိမ်းရောင်နဲ့ပေါင်းရင်အညိုရောင်ရပါတယ်အဲ့ဒါလည်းကာလာတီယိုဒီရဲ့အခြေခံပဲဖြစ်ပါတယ်လေမော်ရောင်ကဒုတိယအရောင် secondary ရောင်ဖြစ်ပါတယ် secondary ရောင်ချင်းချင်းပေါင်းရင်အညိုရောင်ပဲရတာမျိုးဖြစ်ပါတယ်လေမော်ရောင်နဲ့ခင်ရရပေါင်းရင်လည်းအညိုရောင်ပဲရပါတယ်လေမော်ရောင်ကိုပြန်ရမှာမဟုတ်ပါဘူးရောင်ပြောင်းသွားတာဖြစ်ပါတယ်အဲ့တော့ကာလာတီယိုဒီမှာပါတဲ့ secondary ကာလာချင်းချင်းပေါင်းရင်အညိုရောင်မရရတယ်လို့မှတ်ထားရပါတယ်ကိုယ်ဆိုင်မှာအညိုရောင်မရှိရင် secondary ရောင်ချင်းချင်းကိုရောပြီးတော့စီဆိုးရမှာဖြစ်ပါတယ်အညိုရောင်ရအောင်ဆိုးရမှာဖြစ်ပါတယ်အဲ့ဒီသင်ခန်းစာကိုလည်းနောက်ကျရင်သင်ကြားပေးမှာဖြစ်ပါတယ်ဗီဒီယိုတွေစောင့်ကြည့်ဖို့ပဲလိုပါတယ်စောင့်ကြည့်တဲ့အခါမှာလည်းVPN ခံပြီးတော့ကြည့်ပေးဖို့လည်းတောင်းဆိုချင်ပါတယ်အဲ့ဒါမှကျွန်တော်လည်းရေရှည်တင်ရကြိုးနဲ့တာဖြစ်ပါတယ်နော်အဲ့လိုမျိုးအားပေးခြင်းဖြင့်ကူညီရလည်းရောက်ပါတယ်လေမော်ရောင်ကိုနောက်တစ်ရောင်ထပ်ပြောင်းမယ်နောက်တစ်ရောင်နဲ့တွဲခြင်းနဲ့ဆိုရင်တော့နှစ်ရောင်ဇက်ကာလာဆိုးခြင်းတော့ဆူးလို့ရတဲ့အရောင်နှစ်ရောင်ပဲရှိပါတယ်အဲ့ဒီရောင်ကိုလည်းသူ့ရဲ့ body ကိုဖြော်ဆက်ထားတဲ့အရောင်နှစ်ရောင်နဲ့တဲ့တယ်လို့မှတ်ထားရပါတယ်လေမော်ရောင်ကိုဖြော်ဆက်ထားတာအဝါရောင်နဲ့အနီရောင်နဲ့ဖြစ်ပါတယ်အဲ့တော့လေမော်ရောင်ကိုနှစ်ရောင်ဇက်ကာလာတွဲဆိုးမယ်ဆိုရင်လေမော်နီသို့မဟုတ်လေမော်ဝါဆိုရင်အဆင်ပြေပါတယ်လေမော်ရောင်နဲ့အနီရောင်နဲ့ပေါင်းရင်လေမော်နီရောင်သို့မဟုတ်နီလေမော်ရောင်ရပါတယ်သူကလေမော်ရောင်လည်းမြင်ရပါတယ်အနီရောင်ပါမှန်းလည်းသိတယ်နည်းနည်းအခုနောက်ပိုင်းတော်တော်လှတဲ့အရောင်မျိုးပေါ့အခုနောက်ပိုင်းခေတ်စားနေတဲ့အရောင်မျိုးပေါ့လေမော်ရောင်ကိုဝါရောင်နဲ့ရောရင်လေမော်ဝါသို့မဟုတ်ဝါလေမော်လို့ရပါတယ်ဝါလေမော်ရောင်ဆိုတာရွှေရောင်ပြောပါတယ်ရွှေရောင်လို့ချင်းရင်ဝါရောင်နဲ့မှာလေမော်ရောင်ကိုရောရပါတယ်ဘလောက်ရောရမယ်ဆိုတာကတွက်နီးနဲ့ရှိပါတယ်ရှေ့ပူဒီမှာတင်သားပေးပါတယ်အန်တနီနဲ့တက်ပြီးတော့ဆေးဆက်လို့ရပါတယ်ဒါပေမဲ့တခုပြောချင်တာကလေမော်ရောင်ကိုအဝါရောင်နဲ့တွဲဆူလို့ရတော့လေလေမော်ဝါထက်လေမော်နူးရောင်ထွက်မယ်လို့ပို့ပြီးတော့တည်ထားတင်ပါတယ်အဲ့တဲ့ကမျောလင်းမိတက်ပါတယ်လေမော်ရောင်ထဲမှာအဝါရောင်တွေတော့တွေ့ရမှာပဲမျောလင်းတက်ပါတယ်တဘောတော့အဝါရောင်ရဲ့အလုံးလုံးပုံကြပါအဝါရောင်ကအခြားရောင်နဲ့ရောင်ရင်ရောင်ပြောက်သွားတာများပါတယ်ခြားရောင်ကိုပဲဖြော့အောင်ပြုလုပ်ပေးတဲ့နေရာမှာပဲသူ့ရဲ့အစွမ်းကိုထုတ်သုံးတဲ့ပုံစံမျိုးပါအတွက်လေမော်ဝါရောင်လို့ပြောပြီးဆိုရင်လေမော်ရောင်နူးဘက်ကိုပြောင်းသွားပြီးဒါပေမဲ့လေမော်ရောင်မှာလည်းအဝါပါတယ်နောက်ထက်ရတဲ့အဝါဖြစ်တဲ့အခါကျတော့အရှင်သူ့တဲ့ဘက်ကိုဖြတ်ပြောက်ပြီးဖြစ်သွားမှာမဟုတ်ဝါချင်းချင်းလေးဖြစ်တဲ့ဘက်ကိုရောက်သွားတာမျိုးပါအဲ့တော့လိမ္မော်ဝါရောင်လို့ပြောရင်လိမ္မော်ဖြတ်လေးဖြစ်သွားတာကိုတွေ့ရမှာဖြစ်ပါတယ်အနီရောင်နဲ့တွဲဆိုရင်အနီရောင်ရဲ့အင်အားပေါ်မူတည်リモヤンがピョンレワーバレ、アチマタウマタマシバレ、ニヤンがテテザ、ヤミヤレ、チャヤンにパンセタカマ、ラカエ、ラカナゴ、ラムチンピエトンピュレ、チャヤンをピョチンピエトワ、ピュロテ、アタコ、レモヤン、レゴ、ニヤヤメソン、ユサイビテテネ、テヤレカンティジャーマティ、リモヤン、ニテ、ニレモソレ、ジャンウヤダレ、ニレモヤンソラガ。レモンにね、サンチメピバレ、レモンにそらが、レモン、ミャミャマ、ニヤンタネヤンコビド、ニレモヤンが、ニヤン、ミャミャマ、レモヤンタネヤンコラピバレ。エルミュレレ、ジャオニエ、ナメボムティビド、パー、ミャミャバレ、パーネネ、パーネ、ソラレ、ティタテマレ、エトレ、ニレモヤンレ、ソルヤレ、レモニヤンレ、ソルヤバレ、ニレモヤンソエ、ニヤンミャビ、レモネラピビド、レモニヤンソエ、レモミャビ、ニヤンネレ、ルティタインヤバレ。レモンをすめすん、トゥエスやめやんね、メトゥエテネやんねう、ティビスん、レモンやんをピアミンね、ニヤントムホ、ワヤンね、トゥエスベやめるレオチェフマタナね、ジャネヤンメアネ、ヨソネ、チャヤンメア、ジャネヤン、ワヤンね、ニヤンがルエル、ジャネヤンメアネ、トゥエスウエンド、レモンやんぴょぴろ、ニューヤンポンサンタミューレ、ゴミヤマ、ウトゥチチャトゥヤレ、トワロ、ネヤンネベテビチャネヤン、テヤンネマ、メテウドマタイ、ヤバレ、エイトボミューバー、レモンやんゴ、クレジカラポンサミュー、ソチェネソン、ピョピョテ、タタパパスラ、ポカマレ、エタコ、レベナイニチョタレ、サンダ、オカヤボマソエ、ポカマレ、セペンゴ、レベナイニチョテ、チョピワマ、ニネワネウ、ピョレ、ピョビロ、リレワナミューバン、レゼグランヤン、ピョレピン、シア、トベゼロゴ、チョウセグランテジン、ピエ、リモヤン、トトリ、トラマピバレ、ピン、スペイン、ソレ、レモニヤン、リレ、チュピデカラパマスワラピピロ、ジャンゴロ、トトポンザン、ジェネポンザン、ミュヤン、サピヤバレ、ヤンリジェネスラ、ヤンパマナ、ミャラオ、コビロ、ヤンリピョレスラガ、ジャンテヤレパマナ、ネラオ、コジンピバレ、スペインヤンが、ヤンジェネポンザン、ミュピバレ、ダメメ、オカンヤン、ノシェシェミシベネ、ジャンウェティチャミヤン、ソラレ、ハピロ、オカンヤン、ウメピミニ、チョラヤラ、ミュピバレ。レモンのパタビア、サメチェティ、シャメチェティ、ティビスウィン、ゴアレモン、ルチン、ルスラデカマ。レモン、ウジャブティジャード、レモンのパタビア、ナイネノマピバレ、サメ、シャメチェティ、マティベスデカマ、シスラマ、レマネマピトル、レモン、エトジャーデ、ピアネドアレトボティア、ナムレデカジャロ、ウエ、イチンウコライン、タンディア、ウェンドアラミピネマル、エトコ、ジャオニリラカマ、ヤンサニウ、ナマリラビド、ヤンディアンインジア、パロレスラ、インリラマ、ジャネナウタトゥペティアメヤレゴ、マンサルヤマピバレ、アリポンザナイリラダメソエ、ヤオニコノウ、ココライン、テンチョウナマピピド、ヤオミミトワチネニア、ヤンソナマピバレ、エルナマリラケブソエ、ヤンガトワチネニア、トワビオ、ミガ、ヤオナコライニアマピバレ。アタモー、ベマンカミノ、ヤオネゴ、トコネトコパンセタゴ、ティシチンロ、テヤオニンジエ、テペプンソチェティ、テンジャピアタラピバレ、ナパイマ、ヤオネ、ブラウクランテレ、ブラウジョサレ、ペナミューテアレ、バジャテアレ、スレチェティゴレ、ブリューディ、テンビアビオマピバレ、サミョチシュビブ、ダンソジマレ、ベゴンピリゴ、ピビレカマ、メコヤピエコゼヤガノマカンピナネトデコ、チノロテナヤトウダレ、テンヨサオミアゴマレサンピピアマピバレ、ラメコネウウヤピスメトメアトレ、タイテネ、レサオミアゴ、チミビブ、シズナバレ、テケロメコネピエコゼヤガノマンピナメソエノ、テナヤトウダレ、テンヨサオテコ。ラサンピピアマピバレ、ミディポカマ、ピザムルベネカメ、ピポドマピバレ、ラブリューレコロー、チシュマダ、メゴネアピネマピド、ブリューレオ、チブロ、ルワレ、ピリゴレ、ココラエロピラミュポカマレ、ブリューチラ、ピチャイライソンレ、サオタヤドアラメ、コアラバイチェマロタマモホー、ディトボバベ、ローチェンガニネシア、ラサンピアラピパレ、エトコ、ディラサンヤブタイラモベネ、ムラユエジェピテ、ピニャ、ヤブタイジエビド、ブリューレ、ティチャサンチ、マスウリトビド、みこんやれかまあみこんをルピーズチンピミミエチンゴコランセやれやばれピンコランピレピアマンガネコザヤガノマンガノアルラサンやれかまコバイチンやらピトプタンボレシバレピニャヤボリザやれやばれあとはみこんにうぴじゃれかまルピージャーピブレミタヤカマレジャコライナマサンジラモデカジャラコヤサナボムデコイソンピチャタディカピパレあとはみこんにうぴれかまブリューチジンムチジンアミミエヤシメレベネタサインニバレルベピョチャインディニブリューゴディマベソンタパレソンティサンミョンチシュビレドアロンゴチジュテマレナパブリューマピアンレソントイチャバズチロアラパフェシンズベンテナニャンファウナトレーナーコウピパレアロンゴチジュテマレ